မင်္ဂလာပါတီချေကတော့ဒီကုန်းတက်ကတူယောဂဗေဒဌာနမှာတဝက်ပမောက္ခဒေါက်တာသန်းသန်းစိုးဖြစ်ပါတယ်တီချေဒီနေ့တင်ပြဆွေးနွေးမယ့်ဘာသာရပ်ကတော့စရုဒ္ဓနေ့ယောဂဗေဒကျောင်းသူကျောင်းသားများနဲ့ဒုတိယနေ့ဂုံထူရန်ကျောင်းသူကျောင်းသားများအတွက်မော်ဂျွန်းနံပါတ် neuro hormone mucosa ဖြစ်ပြီးတော့ motor neuron နဲ့ master fibers တွေရဲ့ကြားထဲမှာရှိတဲ့ myoneural junction တွေရဲ့အာယုံခံသတင်းကျက်လက်တွေကိုထုတ်လွှတ်တဲ့နေရာမှာအကူအညီပေးမှာဖြစ်ပါတယ်ထွက်လာတဲ့အစီတိုင်းကိုလီးညောင်း digestive system ရဲ့ organ တွေနဲ့အုံနောက်တို့အကြားမှာသတင်းပို့လို့ဆောင်မှုတွေပြန်လည်ဖြစ်ပေါ်နေမှာဖြစ်ပါတယ် preganglionic sympathetic parasympathetic post ganglio နဲ့ parasympathetic fiber နဲ့ somatic motor fibers တွေရဲ့လုံဆောင်မှုတွေကြောင့်အစီတိုင်းကိုလင်းကိုထုတ်လုပ်နိုင်ပြီးတော့အဲ့ဒီအစီတိုင်းကိုလင်းမျိုးစားတွေကိုတော့ cholinergic လို့ခေါ်မှာဖြစ်ပါတယ်အဲ့ဒီအစီတိုင်းကိုလင်းနေရာဆိုလို့ရှိရင် myoneural junction မှာရှိတဲ့ AMPLATE potential EPP ရဲ့ထုတ်လုပ်မှုတွေကိုအကူအညီပေးမှာဖြစ်ပါတယ်သူရဲ့လောဆောင်ချက်တွေပြီးတဲ့အခါမှာတော့အစီတိုင်းကိုလင်း esterase ရဲ့အကူအညီနဲ့ပြောက်ွယ်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ histamines ပဲဖြစ်ပါတယ် histamines ဆိုလို့ရှိရင် nitrogen ပါဝင်တဲ့ organic compounds အမျိုးအစားတွေဖြစ်ပြီးတော့ဦးရဲ့လောဆောင်ချက်တွေကိုထိန်းချိန်ခဲ့သို့သော local immune response ကိုလောဆောင်ပေးမှာဖြစ်ပါတယ်သူဟာ brain spinal cord uterus တို့အတွက် neurotransmitter တွေကို ဖြစ်တဲ့လုံဆောင်ပေးမှာဖြစ်ပါတယ် histamine ဟာရောင်ရမ်းနာတွေကိုကုသနိုင်တယ်လို့ရေပြားရရညင်တွေအတွက်လည်းရေပြောက်တဲ့ဇီယာမှာအဓိကအသုံးဝင်မှာဖြစ်ပါတယ် histamine ဟာလူတိရစ္ဆာန်ကအပင်တွေမှာရောပါဝင်တဲ့ပစ္စည်းမျိုးစားဖြစ်ပါတယ် လူတိုက်သရဝါဒီရဲ့ tissue မှာဆိုရင်အဓိကအဖြစ်အရေးပြားဦးနဲ့အဆုတ်တွေမှာပြန့်နှံ့စွာတွေ့ရပါတယ် ဒီဘက်ကဟာတွေကတော့ histamine ကျော်စွာပါဝင်တဲ့အစားအစာတွေကိုပြသထားတာဖြစ်ပါတယ် histamine ဘလူးဝါထုတ်လုပ်ပါတယ် histamine decarboxylase ရဲ့ enzymes ရဲ့အကူအညီနဲ့ amino acid histidines တွေဟာ decarboxylation ဖြစ်ပြီးတဲ့အခါမှာ histidine histamines ကိုထုတ်ပေးမှာဖြစ်ပါတယ် သွေးထဲကထွက်လာတဲ့ free histamines တွေကို tissue တွေကရယူတုပ်ပြနိုင်ခြင်းမရှိပါဘူး ဆဲတွေမှာဖြစ်ပေါ်ရရှိတဲ့ histamine အမျိုးအစားတွေကိုတော့မသိရဘဲဒါပေမဲ့ connective tissue တွေမှာပါဝင်တဲ့ histamine အမျိုးအစားတွေကိုတော့ကွဲခြားသိမြင်ရရှိပြီးဖြစ်ပါတယ် သူတို့ကို heparins တွေနဲ့ပေါင်းဆက်ဖြစ်ပေါ်နေတဲ့အခြေအနေမျိုးကိုတွေ့ရမှာဖြစ်ပါတယ် histamine ကို white blood cell တွေနဲ့ black platelets တွေဆဲတွေမှာလည်းပါဝင်နေတာတွေ့ရပါတယ် ပြီးတော့ connective tissue cell တွေမှာဆိုရင် histamine ကို mitochondria တွေမှာပေါင်းဆက်ပါဝင်ဖွဲ့စည်းနေတာတွေ့ရပြီးတော့ဇဲနယ်ပျက်စီးသွားတဲ့အခါ နဲ့တပြိုင်နဲ့အဲ့ဒီ histamine ဆိုလို့ရှိရင်မိုက်တိုကွန်ဒရီယာ ရဲ့ပိုင်းဆိုင်တဲ့တူထွက်ပေါ်လာမှာဖြစ်ပြီးတော့သူ့ရဲ့လုံဆောင်တဲ့ချက်တွေကိုလုံဆောင်ပေးမှာဖြစ်ပါတယ် နောက်တစ်ခုကတော့ actions of histamines ဖြစ်ပါတယ် histamine ဆက် action တွေကဘာတွေပါလဲ histamine ဆိုလို့ရှိရင်စာကြီးမြင့်သွေးကြောကလေးတွေကိုချက်ပြီးတဲ့အတွက်သွေးပြာကိုကြာစေပါတယ် ဒီမှာဆိုရင်သွေးလွှတ်ကြောနဲ့စာကြီးမြင့်သွေးကြောကလေးတွေကိုချက်ပြီးခြင်းကိုလုပ်ဆောင်ပါတယ်ဒါကြောင့်မလို့ ဥကောင်းပိုင်း ကိုသွားတဲ့ minigrav vessel တွေရဲ့သွေးကြောကလေးတွေကိုချက်လာခြင်းကြောင့် sensory nervous လေးတွေရဲ့အဆုံးပိုင်းကိုလုံဆောင်ပေးပါဖြစ်တဲ့ကြောင့်မလို့ခေါင်းကိုက်ခြင်းကိုဖြစ်ပေါ်စေပါတယ်ဒါကြောင့်မလို့ဆီမှာတို့အပြင်မှာနှလုံးနဲ့ပတ်သက်တဲ့ဆေးတွေကိုတောက်တဲ့အခါမှာခေါင်းကိုက်ခြင်းချက်ခြင်းပြန်ဖြစ်ပေါ်လာတာမျိုးကိုတွေ့ရမှာဖြစ်ပါတယ် histamine ဆိုလို့ရှိရင်ကပလရီသွေးကြောလေးတွေကိုချက်ပြီးတဲ့အခါအချို့သော plasma လေးတွေနဲ့ tissue တွေကြားထဲကိုသွေးကိုရောက်ရှိစေ
DB plasma histidine ကို ရောက်ရှိ စေမှာ ဖြစ် တဲ့ အတွက် ကြောင့် လို့ သွေးထူးတဲ့ ပမာဏ ကို လည်း ရော့ကျ စေမှာ ဖြစ် ပါတယ် နောက် တစ် ချက် ကတော့ histamine ဟာ ဆိုလို့ ရှိရင် အဆိပ်မဲ့ ကျက်သားတွေ ရဲ့ တုန်ခါမှု ကို ဖြစ် ပေါ် စေ ပါတယ် ဒါ ကြောင့် ရေကျက် ပန်းနာ ဝေဒနာ ရဲ့ theory မှာ ဆိုလို့ ရှိရင် histamine ဆာ လေပြုံ မှာ ရှိတဲ့ ကျက်သားတွေ ကို တုန်ခါ စေ ရဲ့ အတွက် ကြောင့် လို့ acute asthmatic attack ကို ရရှိ စေ ပါတယ် histamines are solution assign မှာ ရှိတဲ့ hydrochloric acid တွေ များ လာတဲ့ အခါ gastric juice stretching ကို ဖြစ် ပေါ် စေ ပါတယ် cyclic ဒီ မှာ တွေ့ ရတဲ့ cyclic adenosine monophosphate ဖြစ် တဲ့ AMPR solution histamine ညောင် ဖြစ် ပေါ် လာတဲ့ gastrogen ကို ထိန်းညှိ ပေး တဲ့ compound အမျိုး အစား ဖြစ် ပါတယ် နောက် တစ်ခု ကတော့ histamine liberators တွေ ကြောင့် ပြော ခြင်း ပါတယ် များစွာ တဲ့ chemical compounds တွေ ဟာ tissue တွေ နဲ့ တွေ့မိ တဲ့ အခါ ကြာ လို့ ရှိရင် အဲ့ ဒီ tissue တွေ ရာ နေ ပြီး တော့ histamine ဆို ထွက် ပေါ် စေ နိုင် ပါတယ် အဲ့လို ဖြစ် ပေါ် စေ တဲ့ chemical compounds တွေ ကို ဆရာမတို့ က histamine liberators တွေ လို့ ခေါ် ပါတယ် အဲ့ liberators ဖြစ် တဲ့ morphine တွေ pethidines တွေ နဲ့ အချို့ သော dimerines တွေ ဟာ ဆိုလို့ ရှိရင် ဒီ ကပ်ပါး ပိုး ကြောင့် ဖြစ် ပေါ် လာတဲ့ ကြောရိုး ဆိုင်ရာ ယောဂါ တွေ ကို ကူးတာ တဲ့ နေရာ မှာ အသုံး ပြု နိုင် မှာ ဖြစ် ပါတယ် p methoxy phenylene နဲ့ formaldehyde တွေ ရောစပ် ပါဝင် တဲ့ compounds ဆာ ဆိုလို့ ရှိရင် တကယ် ကို ဆွဲ များ တဲ့ histamine liberators တွေ ဖြစ် နေတာ ကို တွေ့ ရ ပါတယ် နောက် တစ်ခု ကတော့ antihistamines တွေ အကြောင်း ရှင်း ပြ ခြင်း ပါတယ် histamine ဆက် effect တွေ ကို ဆက် ညင် နိုင် တဲ့ အရာ တွေ ကို ဆရာမတို့ က antihistamines တွေ လို့ ခေါ် မှာ ဖြစ် ပါတယ် antihistamines တွေ ရဲ့ လှုပ်ဆောင် ချက် တွေ အနေနဲ့ ကတော့ သူ ဟာ ဆိုလို့ ရှိရင် competitive inhibitors တွေ အနေနဲ့ လှုပ်ဆောင် တယ် ပြီးရင် against any histamines ဖြစ် လဲ လှုပ်ဆောင် စေတာ ကို တွေ့ ရ ပါတယ် နံပါတ် 1 ဖြစ် တယ် competition အနေနဲ့ လှုပ်ဆောင် ချက် တွေ ကို ကြည့် အောင် histamines histamine drug တွေ ဟာ ဆိုလို့ ရှိရင် antihistamine drug တွေ ဟာ ဆိုလို့ ရှိရင် ဒီ histamine တွေ တွက်ကပ် ထား တဲ့ ကျွတ်သား တွေ ရဲ့ size တွေ ကို တွားရောက် ပြီး တော့ ရှင် ပြိုင် ဝင် ရောက် တွက်ကပ် မှာ ဖြစ် ပါတယ် အဲ့လို ဖြစ် တဲ့ အခါ မှာ ဆိုလို့ ရှိရင် ပုံမှန် အားဖြင့် သဘာဝ အတိုင်း ရ တော့ histamines တွေ က အဲ့ဒီ antihistamine drug တွေ ကို တုံ့ ပြန် နိုင် ခြင်း မ ဖြစ် ပေါ် နိုင် မှာ ဘူး နောက် တစ် ချက် ကတော့ ဒီ histamines against လုပ် တဲ့ ဆေးဝါး တွေ ကြောင့် ဖြစ် ပါတယ် antihistamine ဆေးဝါး တွေ က ဆိုလို့ ရှိရင် bronchial muscle တွေ ကို ပြင် short စေ ပါတယ် ပြီး တော့ အဲ့လို ဖြစ် ခြင်း အားဖြင့် histamine ထုတ် လုပ်မှု တွေ ကို ဟန်တား ပါတယ် ပြီး တော့ ရေ ပြော မှာ ရှိရဲ blood vessels တွေကိုကျင်းစေပြီးတော့မှသွေးပြားကိုလည်းမြင့်တက်စေပါတယ်နောက်တစ်ခုကတော့မျိုးစားတစ်ခုကတော့5 hydroxy tryptamine အမျိုးအစား 5HT တွေဖြစ်ပါတယ် 5HT ဟာတဘာအတိုင်းဖြစ်ပေါ်နေတဲ့ biologically active ဖြစ်နေတဲ့ amine အမျိုးအစားတွေဖြစ်ပါတယ်ဈေးဝကုသရေးဘက်မှာအရင်ကိုအရေးကြီးပါတယ်အဲ့ဒီ 5HT တွေကိုဆရာမတို့က blood platelets လေးတွေ central nervous system skin နဲ့phase တွေကနေပြီးတော့ဖွဲ့စည်းတာကိုတွေ့ရပါတယ် 5HT ကို tryptophan ကဖွဲ့စည်းတာဖြစ်ပါတယ်အဲ့ဒီ 5HT ရဲ့ function လေးကတော့နံပါတ်1အနေနဲ့နှလုံးကိုနှိုးဆွပေးနိုင်ပြီးတော့သွေးကြောတွေကိုကျေစေတဲ့အတွက်ကြောင့်မလို့ဂုံတဲ့အဲ့ဂုံတက်တီကိုရရှိစေပါတယ်လူတွေမှာဆိုလို့ရှိရင်နှလုံးရနာချေသွေးပြားတွေနဲ့သွေးလွကြောတွေမှာရှိတဲ့သွေးပြားတွေကိုမြင့်တက်လာစေပါတယ်နံပါတ်2အနေနဲ့ကတော့လေပြွန်စိမ့်နဲ့ဥကဲသို့သောအဆိပ်မဲ့ကျွတ်သားတွေရဲ့လှရှားမှုကိုတိုးတက်စေမှာဖြစ်ပါတယ်နံပါတ်3အနေနဲ့တော့ 5HT ရဆိုလို့ရှိရင်antidiuretics လို့ခေါ်တဲ့ဆီးနဲ့ပတ်သက်တဲ့ယောဂါတွေမှာအကျိုးသက်ရောက်စေမှာဖြစ်ပါတယ်။နံပါတ်၄အနေနဲ့တော့ 5HT တွေဟာဓာတ်ပြောင်းလဲမှုကိုသိရှိနိုင်တဲ့အရာတွေအစီတိုင်းကိုလင်းထွက်ရှိတဲ့ပစ္စည်းတွေတဲ့ထုတ်လုပ်မှုကိုလည်းတိုးတက်စေတာဖြစ်ပါတယ်။နောက်တစ်ချက်ကတော့ substance P မျိုးစားပဲဖြစ်ပါတယ်။ substance P ကတော့ industry နဲ့ nervous tissue တွေကနေပြီးတော့သီးသန့်ထုတ်လုပ်ပေးတဲ့ polypeptide မျိုးစား compounds တွေဖြစ်ပါတယ်။၎င်းကဆိုရင်ဆီးမဲ့ကျက်သားတွေကိုနှိုးဆွနိုင်ပြီးတော့သွေးကြောတွေကိုလည်းကျေစေပါတယ်။ဒီဆရာမဒီနေ့သင်ခဲ့တဲ့အခြေချုပ်ကိုပြောရမယ်ဆိုရင်တော့ဆရာမက local hormone ဆိုတာဘာလဲရှင်းပြတာဖြစ်ပါတယ်ပြီးရင်ပါဝင်တဲ့ compounds တွေဖြစ်တဲ့ acetylcholine histamines 5-hydroxy tryptamines ပြီးတော့ substance P တွေအကြောင်းကိုရှင်းပြခဲ့တာဖြစ်ပြီးတော့ acetylcholine နဲ့ histamines တွေအကြောင်းကိုတော့ဆရာမအသေးစိတ်တင်ပြရှင်းလင်းခဲ့ပါတယ် 5-hydroxy tryptamines နဲ့ substance P တွေအကြောင်းကိုတော့ကလေးတို့အနည်းငယ်များနားလည်ထားရုံပဲဖြစ်ပါတယ် question အနေနဲ့တော့အောက်ပါ question တွေကိုကလေးတို့လေ့လာပေးရမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်